American computer paper minyashinya Larry Page ne Sage Brando California pina Stanford University takdoma data pwe chang da apit tat ni sin nu u da di taw lai da phit par de yaku la shi data CEO wa do Santa Pichai so de India nwe bwa American naingan da phit par de tu wa so yin Ogola 2015 ma thaitan aya shi CEO phit la bi 20 tan tan Google ma alol lou ni tu phit par de Google ne YouTube a gaba ton won a thong pyu tu de la yaw chi shu mu a mya song phit par de tu naw ma do Facebook ne Twitter X to go a thong pyu mu a mya song phit par de Google ga YouTube ko October la 2006 ma we lai da phit par de aku pyo pya ma Google Alphabet stock ko sane twin dollar 1000 yin ni myauk nan tha mae so mimi ye portfolio ma belaw to bwa la mae so da shin pya twa ma phit par de zone la 2014 ma 28.69 dollar ma thai nei bi do 1000 yin mae so yin phin 34.85 share 35 share ya ba de chan lo 1000 ma so yin 35 share ya paw Zola and town to Sangama Suyen, Nasachao Dadamanga did Dolama Tiny Bido, Shia Thousanga Kuma Suyen Pie, General, Guya Nasashi Dola, Mashibido, Mula Yingwe, Ao, Konasana Dola, Jama Pipare, Zola and town to Sachao Masuyen, Thousanga Dadama Tonyali Dolama Tiny Bido, Shia Thousanga Kuma Suyen Pie, Town Naya Nasachao Dolama Shibido, Mula Yingwe Te, เนี่ย26ดอลลาร์โตมาဖြစ်ပါတယ်ဇွန်လ23ရက်ခုမှာဆိုရင်46.39ခွန်ဒေါ်လာမှာထိုင်နေပြီးတော့ရှယ်ယာ35ခုမှာဆိုရင်ဖြင့် 1952ခုရ95ဒေါ်လာတိုးမှာဖြစ်ပါတယ်ဇွန်လ19ရက်ကိုရ95ဒေါ်လာတိုးမှာဖြစ်ပါတယ်ဇွန်လ1035ခုမှာ90လေးဒသမ05ဒေါ်လာမှာထိုင်နေပြီးတော့ရှယ်ယာ35ခုမှာဆိုရင်ဖြင့် 1984ခုမှာဆိုရင်ဖြင့်2468ဒေါ်လာရှိပြီးတော့မူလယင်းငွေထက်1468ဒိုးမယ်ဇွန်လ28ရက်မှာ128လေးဒသမ09ရှစ်ဒေါ်လာမှာထိုင်နေပီးတော့ရှယ်ယာ35ခုမှာဆိုရင်ဖြင့်4369ဒိုးမယ်ဇွန်လ2028မှာဆိုရင် 199ခုလေးဒေါ်လာမှာထိုင်နေပြီးတော့ရှယ်ယာ35ခုမှာဆိုရင်ဖြင့်3168ရှိပြီးတော့မူလယင်းငွေထက်2148လေးဆက်တိရှိပြီးတော့မူလယင်းငွေထက်နှစ်ထောင်ရှစ်ရာလေးဆက်တိဒိုးမယ်ဇွန်လ2014မှာဆိုရင်198ဒသမ1ခွန်ဒေါ်လာမှာထိုင်နေပြီးတော့ရှယ်ယာ35ခုမှာဆိုရင်ဖြင့်4242မူလယင်းငွေထက် 3146ဒေါ်လာမှာထိုင်နေပြီးတော့ရှယ်ယာ35ခုမှာဆိုရင်ဖြင့်6309မှာရှိပြီးမူလယင်းငွေထက်9309ဒိုးမှာဖြစ်ပါတယ်ကျဉ်းကျွန်းအားဖြင့်ပြောရမယ်ဆိုရင် Alphabet Belt Google ကိုစနစ်အတွင်းဒေါ်လာ1000ရေးမယ်ဆိုရင်ဇွန်လ2014မှာ1000စားရေးမယ်ဇွန်လ2015မှာ90ဒေါ်လာကျမယ်2016မှာ 26ဒိုးမယ်2021ခုနှစ်မှာ62ဒိုးမယ်2022မှာ962ဒိုးမယ်2023မှာ986ဒိုးမယ်2024မှာ3482ဒိုးမယ်2025မှာ3143ဒိုးမယ2026ခုနှစ်တွင်ဒိုးမယ်2027မှာ2841ဒိုးမယ်2028မှာ2342ဒိုးမယ်2029မှာ3309 ဒိုးမှာဖြစ်ပါတယ်။ Google ရဲ့စနစ်တာတိုးပွားမှုဟာဒေါ်လာ1000ကနေ6309မြားပြားလာပြီးစနစ်တာရဲ့အမြတ်ဆုံးအဖြစ်909ဒေါ်လာဖြစ်ပါတယ်။ရာခိုင်နှုန်းအပြင်930ရာခိုင်နှုန်းဖြစ်ပြီးတော့ဒေါ်လာ1000ရဲ့96ဒိုးပွားလာတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။